မြန်မာနိုင်ငံအနှံ့စစ်ရေးအရှိန်မြင့်တက်လာနေပြီးတော်လှန်ရေးအင်အားစုတွေဘက်ကမြို့သိမ်းတိုက်ပွဲတွေအဖြစ်ထိုးစစ်တွေဆင်နွှဲနေပါတယ်။ဒါကြောင့်ဒီကနေ့မှာတော့ဘယ်နေရာတွေမှာတိုက်ပွဲတွေပြင်းထန်နေလဲ။ဘယ်နေရာတွေမှာတော့စစ်အရှိန်ကိုမြင်နေရပြီ။ဘယ်နေရာတွေမှာတိုက်ပွဲတွေဖြစ်လာနိုင်လဲ။စတဲ့အခြေအနေတွေကိုသုံးသပ်နိုင်မှု DNA ရဲ့စစ်အတွင်းကသတင်းစကားများအစီအစဉ်ကနေတင်ဆက်ပေးသွားပါမယ်။ကျမကစိန်ပါ။ပြီးခဲ့တဲ့အောက်တိုဘာလမှာစတင်ခဲ့တဲ့မြောက်ပိုင်းမဟာမိတ်သုံးဘွဲ့ရဲ့2029စစ်စင်စတင်ပြီးတဲ့နောက်ရှမ်းမြောက်တခွေမှာချင်းရွှေဟော်ဖောင်းဆိုင်မွန်ဂိုကွန်လွန်ပန်ဆိုင်တို့ကိုတင်ထားနိုင်ပါပြီ။လောက်ကိုင်းနဲ့ပဝန်းကျင်ကမြို့တွေကိုတင်ဆဲထားပေမဲ့လောက်ကိုင်းမြို့ရင်းကိုတော့အခုချိန်ထိဝင်ရောက်တိုက်ခိုက်ခြင်းမရှိသေးပါဘူး။ဒီနယ်မြေတွေကိုအဓိကထိန်းထားတဲ့ MNDAA တပ်တွေကလောက်ကိုင်းထဲမှာပြည်သူတွေရှိနေတာကြောင့်တိုက်ပွဲတွေမဖော်ဆောင်သေးဘဲစောင့်ကြည့်နေတယ်လို့စစ်ကောင်စီတပ်တွေကလည်းလောက်ကင်ကိုမဆုံးရှုံးစေရအတွက်ပြည်သူတွေကိုလူသားတိုင်းလုပ်ပြီးခန့်စစ်ပြင်ဆင်နေပါတယ်။လူသားတိုင်းအဖြစ်ထားဖို့ဖမ်းဆီးထိန်းသိမ်းခံလိုက်ရသူတဦးနဲ့ DNA ကအဆက်အသွယ်ရရှိခဲ့ပါတယ်။သူဘာတွေကြုံတွေ့ခဲ့ရလဲဆိုတာကိုအတူနားထောင်ကြည့်ရအောင်ပါ။အေးခဏထားရဲတချို့ကျောင်းအမရဲတချို့ကားတွေဆိုလေကိုယ့်လူနဲ့ကိုခေါ်ပြီးရှာရတယ်လေရှာလာခေါ်တယ်လာခေါ်ရအခုဆိုရင်တော့မှကျွန်တော်တို့တည်းကကာကမလေးတယောက်ပေါ့ဒီမှာရောက်လာဆိုလာမေးရစစ်တပ်ကိုလေညီမတို့တွေအထဲမှာညီမတို့လည်းမထွက်ခိုင်းဘူးလေအပြင်ကိုအဲ့လိုကြီးထားတာအခန်းထဲမှာလာခေါ်တော့ရှိတယ်တည်းရှိရဆိုတကယ်ဆိုလေရှိရဆိုရင်ကိုယ့်လူကိုတွေ့ပြီမလားပြန်သွားအဲ့လိုပြောရမှာလေအဲ့လိုလည်းမပြောဘူးမိမဝင်နေဆိုပြီးတော့သူ့ကိုပါအထဲကိုခေါ်သွင်းလိုက်တာကာလမားရေဆိုတဲ့ရစ်တယ်ကြီးရမလားပြီးရင်သူတို့ကောင်းကြောင်းနေပဲပြောအဲ့လိုမျိုးလေသူမင်းကလေးမြင်လို့ရှင့်တယ်သူတို့စတယ်အဲ့လိုညီမတို့ဖွယ်18ယောက်ရှိတယ်စကိုင်းတိုင်းတဲကိုကြည့်မယ်ဆိုရင်တော်လိုင်းအင်အားစုတွေတိမ့်ပိုက်ထိမ့်ချုပ်ထားတဲ့ကွန်လင်းမြို့နဲ့နီးစပ်နေတဲ့ပင်လယ်ဘူးနဲ့ထီးချိုင်မြို့တွေမှာတိုက်ပွဲတွေပြင်းထန်နေတာရပ်ပေါင်း20နားကိုနီးကပ်လာပါပြီ။ဆက်သွယ်ရေးလမ်းကြောင်းတွေပြတ်တောက်နေလို့အခြေအနေအသေးစိတ်ကိုမသိနိုင်သေးပေမဲ့အင်ဂျင်အမြောက်အများဆုံးရှုံးနေတာကြောင့်ပြည်သူတွေအသေးအပြောက်ရှိနိုင်တယ်လို့ခန့်မှန်းထားကြပါရဲ့။စကိုင်းတိုင်းနဲ့အိန္ဒိယနယ်စပ်ကခံပတ်မြို့ကြီးမှာတော့ဒေသခံတွေပြန်လည်ဝင်ရောက်နေထိုင်နေကြပြီးကြားကလာအုတ်ချုပ်ရည်တွေလည်းစတင်နေပြီလို့တွန်လိုင်းအင်အားစုတွေကဆိုပါတယ်ဒီနေရာကိုစစ်ကောင်စီကမြေပြင်စစ်ကြောင်းထိုးနိုင်ခြင်းနဲ့တလို့လေကြောင်းကနေတိုက်ခိုက်ဖို့အထိလဲအချက်အချာမကျနေတာကြောင့်လက်ရှိအချိန်ထိတော့အခြေအနေငြိမ်နေသေးတယ်လို့ဒေသခံတွေကပြောကြပါတယ်ဒါပေမဲ့ခမ်းပတ်ဘက်ကနေတမူးဘက်ကိုဝင်တဲ့လမ်းကျောကစစ်ကောင်စီတပ်စခန်းတွေမှာတော့အင်အားဖြည့်တင်းထားတာတွေပြုလုပ်ထားပြီးသူတို့အတွက်အရေးပါတဲ့တမူးမကြည်အတွက်ခံစစ်တွေပြင်ဆင်နေတယ်လို့သိရပါတယ်။နောက်ထပ်ရခိုင်ပြည်နယ်တွေကတိုက်ပွဲအခြေအနေတွေကိုကြည့်ရအောင်ပါ။ရခိုင်ပြည်နယ်မြောက်ပိုင်းပေါတော်၊ဘူတီတောင်၊မောင်တောမြို့တွေမှာလည်းနိုဝင်ဘာလ23ရက်နေ့ကတည်းကအေးအေးနဲ့ထိတွေ့တိုက်ပွဲတွေပြင်းထန်နေပါတယ်။အဲဒီမြို့တွေမှာအခြေစိုက်တဲ့စစ်ကောင်စီတပ်စခန်းတွေကလက်နက်ကြီးတွေနဲ့ရန်သက်ပစ်ခတ်တာတွေမကြာခဏလှုပ်ဆောင်နေတယ်လို့ဒေသခံတွေကပြောကြပါတယ်။ဒါအပြင်စစ်ကောင်စီကရေလန်းကြောင်ရောကုန်းလန်းကြောင်မှာပိတ်လိုက်တာကြောင့်ဒီအခြေအနေတွေကြားမှာပိတ်မိနေသူတွေတောင်းကနဲ့အထိရှိနေတယ်လို့ကွန်ကြီးကယ်ဆယ်သူတွေကခန့်မှန်းထားကြပါရဲ့စစ်ကောင်စီကလူသားတိုင်းတစားကန်အဖြစ်ဖမ်းဆီးထားတဲ့ပေါတော်မြုပ်ကန်တွေနဲ့မြို့တွင်းပိတ်မိနေသူစုစုပေါင်း104ဦးကိုမနေ့ကမြို့ပေါ်တိုက်ပွဲအတွင်ထပ်မံကယ်ထုတ်နိုင်ခဲ့တယ်လို့ရခိုင်တပ်တော်အေအေကမနေ့ကနိုဝင်ဘာ23ရက်နေ့မှာထုတ်ပြန်ထားပါရဲ့ချင်းပြည်နယ်ဘက်မှာဆိုရင်လေပလောဝမြို့နယ်ထဲမှာတိုက်ပွဲပြင်းထန်နေတာပါဒီတိုက်ပွဲဟာလည်းအေးအေးနဲ့စစ်ကောင်စီကြားကတိုက်ပွဲဖြစ်ပါရဲ့ရခိုင်ပြည်နယ်နဲ့တပြိုင်နက်တည်းတိုက်ပွဲဖော်ဆောင်ခဲ့တာကြောင့်အခုဆိုရင်ဆယ်ရက်ကျော်ကြာနေပါပြီပလောဝမြို့ပေါ်ကိုတိုက်ပွဲတွေရောက်လာမှကိုဒေသခံတွေကစိုးရိမ်နေကြပေမဲ့ဒီလိုရောက်လာဖို့ကမကြတော့ဘူးဆိုတဲ့အခက်မှန်သုံးသပ်ချက်တွေလည်းရှိနေပါရဲ့မြို့သိမ်းတိုက်ပွဲဖော်ဆောင်ပြီးဂျားကာလာအုတ်ချုပ်ရေးရန်နေရာစတင်နေတဲ့ကယင်းပြည်နယ်လွိုက်ကော်ကတော့စစ်ကောင်စီကလင်းရင်ပစ်ကူအားပြုပြီးပြန်လည်ရယူနိုင်မှုစူးစမ်းနေပါရဲ့အော်တိုဗာလာကုံမှာစတင်ခဲ့တဲ့2029စစ်စင်ရေးနောက်ပိုင်းနိုင်ငံတော်ဝန်မှာစစ်ဘေးဒုက္ခတွေ3သိန်းနီးပါးတိုးလာတယ်လို့ကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာပေါင်းဆက်ညှိနှိုင်းရုံး UNO ချာကပြီးခဲ့တဲ့နိုဝင်ဘာလထဲမှာထုတ်ပြန်ထားပါရဲ့ DNA ပြည်သက်တွေအနေနဲ့မိမိတို့ဒေသမှာရှိတဲ့စစ်ရေးအခြေအနေတွေနဲ့အတူတိုက်ပွဲအတွင်ပြိမိနေတဲ့အခြေအနေတွေနဲ့ပျောက်ဆုံးနေတဲ့မိသားစုတွေရှိခဲ့ရင်ကျမတို့ရဲ့စစ်အတွင်ကသတင်းစကားအစီအစဉ်ကိုဆက်သွယ်နိုင်ပါရဲ့ DNA အဖွဲ့သားတွေကပြည်သက်ကြီးတို့ချစ်ခင်ရသူတွေနဲ့ဓာတ်ရိုက်မဟုတ်ရင်တော့အနည်းဆက်ဆုံးသတင်းတွေကိုတည်ဆောင်လာပေးပါမယ်စစ်အတွင်ကသတင်းစကားတွေကိုပြပို့ချင်နေဆိုရင်တော့
DNA ရဲ့ page messenger ကနေလာရောက်ဆက်သွယ်ပေးပို့နိုင်ပါရှင်။